ပြပမီဒီယာတချို့ရဲ့တစ်ဖက်သက်သတင်းဖော်ပြမှုတွေကြောင့်ရခိုင်ပြည်နယ်ပြည်ပခဖြစ်ပွားရာဒေသကပြည်သူတွေစိုးရိမ်စိတ်ပိုဖြစ်နေရတယ်လို့မြေရင်ကိုတွားရောက်လေ့လာခဲ့တဲ့အရက်ဖက်အဖွဲ့အစည်းတွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုဇေယျချမ်းအေးပြပထားပါတယ်ရှင်ဩဂတ်စ်လ25ရက်နေ့နောက်ပိုင်းရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ကြမ်းဖက်မှုတွေကြောင့်ဒေသနေပြည်သူတွေကစိုးရိမ်ကြောက်လန့်မှုကိုခံစားနေရတာပါဒီအချိန်မှာပြည်ပမီဒီယာတချို့ရဲ့တစ်ဖက်သက်သတင်းဖော်ပြမှုတွေဟာဒေသခံပြည်သူတွေပေါ်တဲ့အကျိုးသက်မှုရှိနေပြီးပြည်သူတွေအနေနဲ့စိုးရိမ်ကြောက်လန့်စိတ်ကိုပိုခံစားရတာတွေ့ခဲ့ရတယ်လို့မြေပြင်ကိုသွားရောက်လေ့လာခဲ့တဲ့အရက်ဖတ်ဖွဲ့သည်တွေကစက်တင်ဘာ29ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါလေ။မီဒီယာလို့မြင်လိုက်ပြည်ရင်းပြည်ပသားတို့မခွဲခြားတော့မခွဲခြားတော့ဘဲနဲ့အရင်တော့ဟိုတစောင်းဟိုတခုပဲဖော်ပြခဲ့တဲ့မီဒီယာတွေလို့ပဲသူကထင်သွားတာ။ထင်ပြီးတော့သူတွေကဟိုမယုံကြည်တော့တာ။မြန်ကျိုးတဲ့မှာငါတို့ပေါ့ငါတို့ဗာမင်းမင်းဟိုဖြေတော့ဖြေတယ်ဒါပေမဲ့တူမြတ်ကျူးသားကြပါလိမ့်မယ်အကြမ်းဖက်ဖြစ်စဉ်တွေကြောင့်ရခိုင်ဒိုင်းနက်မျိုးတပ်မရမကြီးလူမျိုးတွေနေထိုင်တဲ့ကျေးရွာတွေမှာစားနပ်ရိက္ခာပြက်လက်မှုတွေဖြစ်ပေါ်နေပါတယ်အလားတူပဲအေဂျင့်ကနေထိုင်တဲ့အစ္စလမ်လူမျိုးတွေရဲ့ကျေးရွာတွေမှာလည်းစားဝတ်နေရခက်ခဲတွေဖြစ်ပေါ်နေပါတယ်ဒီအချိန်တွေမှာပြည်ပမီဒီယာတွေရဲ့တစ်ဖက်သက်သတင်းဖော်ပြမှုတွေကြောင့်ပြည်တွင်းတိုင်းရင်းသားတွေနဲ့ဒေသနေအစ္စလမ်ဘာသာဝင်တွေကြားမယုံကြည်မှုတွေပိုဖြစ်ပေါ်နေရပါတယ်တကယ်ကြောက်နေတယ်အဲ့တော့ဒီဥစ္စာတွေပြောဘာလို့မှလဲကျွန်တော်တို့ကဘယ်မှာဆက်ပြီးရအောင်မှာလဲကျွန်တော်အသက်ပဲရှင်ကြရအောင်မှာလားအဲ့လိုမျိုးတွေပေါ့ဆိုတော့သူတို့တွေဒေသခံတွေကမီဒီယာပြောချက်စောင်းတော့ကိုထောက်နေပြောလူသိတွေကတခုပဲရှိတာဟုတ်ဘောကအဲ့ဒီတခုပဲရှိတဲ့ဥစ္စာတွေကသူတို့အကောင်းမပြောတဲ့ခါတည်းသူတို့ကြောက်နေတယ်ရခိုင်ပြည်နယ်ကိုမြေပြင်ဆင်းပြီးလစ်လာခဲ့တဲ့ရန်ကုန်လိုင်းစားညီငယ်ရင်လမ်းလျှောက်အဖွဲ့နဲ့ရဲဘက်အဖွဲ့တီတွေဟာရခိုင်ပြည်နယ်မြောက်ပိုင်းပြည်ပခတွေကြားဘူတိတောင်မြို့နယ်ရဲ့မြေပြင်အခြေအနေအစီရင်ခံစာကိုထုတ်ပြန်ထားပါတယ်ဒီအစီအစဉ်ခန်းစာမှာဒေသခံတွေကြုံတွေ့နေရတဲ့အခက်အခဲတွေနဲ့အဆိုးရွားကိုအကြံပြုထားတဲ့ချက်လက်တွေပါဝင်ပါတယ်။ဒီအစီအစဉ်ခန်းစာကိုကျေးရွာပေါင်း89ရွာကိုကွင်းသင်းလေးလာပြီးထုတ်ပြန်တာလည်းဖြစ်ပါတယ်။ကျွန်တော်ကဇီယာချန်ရေးပါ။